ကျွန်တော်ကိုမရှိတဲ့ချိန်တွေမှာဆိုနေရာတွေကွာဝင်းနေလဲကြားကြည့်နေတဲ့အေးစစ်စစ်နေနေတာကိုရန်ကုန်မှာတယောက်ချင်းငါကိုမင်းကူလွမ်းနေသေးလားတိမ်တွေကိုချော်ဖြက်အရောက်လာခဲ့မယ်မရှိရဘူးနှစ်ဦးသားဆုံးနိုင်ဖို့အတွက်မင်းကိုလည်းယုံနိုင်ဖို့ကမမြင်နိုင်သေးတော့ခန်းထဲမှာတပေးနိုင်ဆွေးပေါ်ငါပြစ်ကိုစာနာပေးပါငါပေးမှာဘာညာမရှိပါငယ်ချင်းနေမဆုံးနှမ်းကိုင်းမဲ့မေးကိုတိုင်းမဲ့လ
ကြိမ်မှာတော့ငါကိုယ်တိုင်တော့လိုက်မပို့ခဲ့အေးရတဲ့မျက်ရည်တွေပဲပုံပေးမှာကြဆင်းနေတဲ့စကားနဲ့တွေနဲ့နှုတ်ဆက်နေခဲ့ရှင်ထဲမှာရှုပ်ရှက်နေခဲ့ကိုနေကြစာတွေကိုရောက်ဖတ်ရလာပြောဒီပဇက်ကအချင်းဆိုတဲ့ရဲလေးကိုရောက်ချစ်သေးလာပြောစိတ်အောက်ကပြိတ်သက်တွေနဲ့စိတ်ပေါ်မှာစိတ်ရမနေပဲအချင်းတွေကိုပဲမိတ်ဆက်နေခဲ့ငါချစ်သူမင်းတီးဖို့အတွက်ယောပထမဆုံးချစ်ခဲ့တဲ့သူ
Yang lalu menyesal.